နာကြောင်းလေးမှာတပည့်တော်ဟောသမျှပြောခဲ့သမျှပြန်ချုပ်တာပေါ့ဗျာနော်ပြန်ချုပ်တာပေါ့ဖယားလက်ထက်တုန်းကအဂိဝုဆာဆိုတဲ့ပုံနာရှိအဂိဆိုတာမီးပေါ့ဗျာဝုဆာဆိုတာအနွယ်ပေါင်းလိုက်တော့မီးကိုလှုပ်ကြွေးမီးကိုပူဇော်မီးကိုကိုးကွယ်တဲ့အနွယ်လို့ဒီလိုအဓိပ္ပာယ်ရတာပေါ့နော်အဲ့ဒီအဂိဝုဆာပုံနာဟာတနေ့တော့ဖယားထံမောက်ရောက်ပြီးတော့လာပြီးတော့ဖယားကိုမေးတယ်ပေါ့ဗျာသူတို့ကတော့ရှင်ကြီးဂေါတမသမဏေနဂေါရမောပေါ့ဗျာရှင်ကြီးဂေါရမအိုးယဟန်ကြီးဂေါရမဒီလိုခေါ်လေးခေါ်တာရှိတာပေါ့သူတို့အသုံးတယ်လေဘုန်းတော်အဲ့ဒါ၄ချက်မေးတယ်ပေါ့မေးတာတော့အဲ့မှာ10ချက်ရှိတယ်ဗျာဒါပေမဲ့တပည့်တော့အရေးကြီးတဲ့၄ချက်ပဲပြောကြပါစို့နော်လင်းနဘကအိုးရှင်ကြီးဂေါရမတဲ့တတ္တဝါတယောက်တည်သွားရင်တတ္တဝါပြန်ဖြစ်သေးသလားတဲ့မေးတာဘယ်လိုမေးလဲနည်းနည်းကြဲကြဲလေးကွန်ထရိုးနည်းနည်းတင်လိုက်စမ်းပါအောင်ဗျာတပည့်တော်နားလေးလို့ဗျာနားလေးလို့ကြဲကြဲလေးပါတင်းနဘတတ္တဝါသေးတယ်တတ္တဝါများပြန်ဖြစ်သေးသလားအမှန်မှတော့သူမေးတဲ့အိဗေတတ္တဝါလူသေးတယ်လူဖြစ်တယ်လူသေးတယ်နတ်ဖြစ်တယ်လူသေးတယ်ဗြဟ္မာဖြစ်တယ်လူသေးတယ်ငရဲချတယ်လူသေးတယ်တိရစ္ဆာန်ဖြစ်တယ်လူသေးတယ်ပြိတ္တာဖြစ်တယ်အတုရကဖြစ်တယ်ပေါ့ဗျာအဲကြောင့်တတ္တဝါတယောက်သေးပြီးရင်တတ္တဝါပြန်ဖြစ်သေးသလားတဲ့သူမေးတာနော်အဲ့ဒါကိုမေးတဲ့အခါကျတော့မြတ်စွာဘုရားကကံလန်းနဲ့ပြောရင်တော့ဟုတ်တာပေါ့ဗျာမေကုသိုလ်လုပ်ရင်တော့လူပြန်ဖြစ်မယ်ကွာနတ်ဖြစ်မယ်ကွာအကုသိုလ်လုပ်ရင်တော့အပေခန္ဓာတွေဖြစ်မယ်ကွာသံသမထတွေကြိုးစားရင်တော့ဗြဟ္မာဖြစ်မယ်ကွာဒီလိုဟောရမှာပေါ့နော်ကံလန်းဆိုရင်ဒီလိုပဲဟောရမှာပေါ့ဗျာဒါပေမဲ့မြတ်စွာဘုရားကအဂိဥ္စပုံနာကိုကျွတ်တော့ကျွတ်တမ်းမဝင်ဘူးပေါ့ဗျာဒါပေမဲ့ပါရမီဖြစ်ပါစေခြင်းအကျိုးငါတဲ့ဘာအကျိုးငါဟောမှာလဲပါရမီဖြစ်ပါစေခြင်းအကျိုးငါတဲ့ဉာဏ်လန်းဟောမယ်လို့ဆုံးဖြတ်ချက်ချပြီးဉာဏ်လန်းဟောတော်မူတယ်ကံလန်းကိုပယ်တာပေါ့ဗျာအဂိဝုဇာတဲ့တတ္တဝါတည်တယ်တတ္တဝါပြန်ဖြစ်တယ်လို့ဒီယူမင်းမယူပါနဲ့ငါလည်းမယူဘူးတဲ့မင်းလည်းမယူနဲ့ဘာဖြစ်လို့လဲဖေဟာလို့မေးတော့တတ္တဝါသိမှမသိတာပဲတဲ့နံယုတ်တာပစ္စည်းတာတတ္တဝါဆိုတာဥမာဥညာနောဘာသာလို့ရှင်များတို့ဟိုမှာနာမည်ရေးထားအဲ့နာမည်ကြီးကသေးလားဘယ်သေးမလဲဗျာတပည့်တော်နာယုတ်ရှိတဲ့ဥညာနောဘာသာနာမည်ထားတဲ့နာယုတ်ကတော့သေးမှာပေါ့ဗျာဒီနေ့ဒါသေးတာနာယုတ်ကသေးတာလားနာမည်ကသေးတာလားနာယုတ်ကသေးတာဒီမှာလေနာယုတ်သေးပြီးတော့မှနာယုတ်ပြဖြစ်တယ်နောက်အကြောင်းရှိလို့နာယုတ်ပြဖြစ်တယ်ကောင်းတာလို့ရင်ကောင်းတဲ့နာယုတ်မကောင်းတာလို့ရင်မကောင်းတဲ့နာယုတ်ဒီလိုမဟုတ်လားအဲ့ဒါကြောင့်မလို့တတ္တဝါသေးတယ်တတ္တဝါပြန်ဖြစ်တယ်ဆိုတဲ့ယူဟာသက်ကာယအုပ်ချုပ်တယ်กว่าတဲ့တတ္တရာသေးတယ်တတ္တဝါသေးတယ်ဆိုယောက်ျားသေးတယ်မိန်းမသေးတယ်ဘုန်းကြီးပြန်တော်မူတယ်ဆိုတော့ခွေးသေးတယ်ကြက်သေးတယ်ဆိုတော့ဘာအုပ်ချုပ်တော့သက်ကာယအုပ်ချုပ်တယ်တဲ့သက်ကာယအုပ်ချုပ်ပြီးတော့ကဲတတ္တဝါပြန်ဖြစ်တယ်ဆိုတော့ဒီဟာတွေပြောင်းပြီးတော့ရွှေ့ပြီးတော့ဟုတ်တယ်မလားဝိညာဉ်လေးကပြောင်းရွှေ့ပြီးတော့ဟိုမှာအသစ်ပြန်ပြီးတော့ခန္ဓာအသစ်နဲ့ဝိညာဉ်နဲ့ပြန်တွဲတယ်ပေါ့ဗျာဒီကပြောင်းသွားတယ်ဝိညာဉ်ကောင်လေးကအဲ့ဒီအယူဆမဟုတ်ဘူးလားတတ္တဝါတည်တယ်တတ္တဝါပြန်ဖြစ်သေးသလားဆိုတာဒီကတည်ပြီးလူဝင်စားဖြစ်သလားနတ်ဝင်စားဖြစ်သလားပေါ့ဒီသဘောမိတာပေါ့အဲ့ဒါဒီယူမယူနဲ့ဒီယူဘာဖြစ်လို့မယူရတာလဲဒိဋ္ဌိအယူဘာဒိဋ္ဌိလဲဆိုတော့သက်ကာယအုပ်ချုပ်တဲ့တတ္တတအစွန်းထွက်တဲ့အယူတဲ့ဒါပေမဲ့တိဏ္ဍဘကဘာတဲ့လဲသက်ကာယအုပ်ချုပ်တဲ့တတ္တတဆိုတာတတ္တဝါသေးတယ်တတ္တဝါပြန်ဖြစ်သေးလားဆိုဒီယူမယူနဲ့ငါလည်းမယူမင်းလည်းမယူနဲ့ဘာဖြစ်လို့မယူရဒိဋ္ဌိအယူဒိဋ္ဌိယူဆိုဘာဖြစ်လဲအပေကြမြဲကြနေမှာပေါ့ဒိဋ္ဌိယူရှိတဲ့လူတွေစတ္တရောအပါယတကဂေဟတရိတာယူကြည်သံ
Sedaro leba gono baya be bono di taka kaya darita mimi ine tuja gondere. Koi ma kura ane miadalo, tu miaya kanada shodwale rabe. Hormala. Koi ma ku ane miadalo re abe leba ma nijara miari tatwaria. No? Aguduri lubda mialubo. No? Kaya jamolo tatwadi re tatwa piafidala di yumayune tinamba. Ogala. Kaya nina batwalai. Ajimbiya de sinji gorama tatwadi re tatwa piama phibu so yin longa ma phit do bu la. Da naw bwa mashi bu pyo ta niဟုတ်မလားလုံးဝမဖြစ်တော့ဘူးလားဆိုတော့သက်ကာယအုပ်ချုပ်တဲ့ဥစ္စေရအစွန်းထွက်တဲ့အယူဒါလဲဟာဒီယူငါမယူဘူးဟာမင်းလည်းမယူနဲ့ယူရင်ဘာဖြစ်လဲဒိဋ္ဌိအယူဒိဋ္ဌိယူရင်အပေကြမြဲကြနေဦးမှာပဲအဲ့မှာတော့ဒိဋ္ဌိကံတာတော့ဘာညာနဲ့ပေါ့ဗျာဒိဋ္ဌိယူသောညောင်းစုခါရတယ်ပါဠိကတော့တပည့်တော်လည်းမရတော့ဘူးမကြက်တာကြာလို့ပြန်မကြည့်တာဟုတ်တယ်မလားအဲ့မှာအကိဝဆသုံးမှာတော့ရှိတယ်ဗျပါဠိနဲ့၄-၅ လုံးပဲဟမ်နာနိဗ္ဗိဒာယညီငွေချင်းကလည်းမနာနိဗ္ဗာန်ယနိဗ္ဗာန်လည်းမြင်ဖို့ကလည်းမဖြစ်ဘူးပေါ့ဟုတ်လားဒိဋ္ဌိကံတာတော့ဒိဋ္ဌိတည်ဟူသော၆ကြီးတဲ့ခဏခဏကြာနေမှာပေါ့အဲ့လို၄-၅ လုံးတော့ရှိတယ်သူခေါ်ထားတာနော်ဘုရားဟောတာကဲဒါ2 နံပါတ်ပြီးသွားပြီ3 နံပါတ်သွားကြစို့နော်ဒါမြင်ရှင်ဗျာတတ္တဝါသေးတယ်တချို့ဖြစ်တချို့မဖြစ်ဘူးလားဒီယူလဲငါမယူဘူးမင်းလည်းမယူနဲ့တတ္တဝါသေးတာကိုမဟုတ်နာယုတ်ပြက်တာတချို့ဖြစ်တချို့မဖြစ်ဘူးဆိုတာဧကိစ္စတတ္တရဒိဋ္ဌိယူပေါ့ဘာယူလဲတချို့ကြတော့မြဲတယ်တချို့ကြတော့မမြဲဘူးဒီလိုဧကိစ္စတတ္တရဒိဋ္ဌိယူတဲ့သက်ကာယအုပ်ချုပ်တဲ့ဒါကတတ္တရယူဒါကြတော့သက်ကာယအုပ်ချုပ်တဲ့ဥစ္စေရယူဒါကသက်ကာယအုပ်ချုပ်တဲ့ဧကိစ္စတတ္တရဒိဋ္ဌိအယူနော်ကဲနောက်တစ်ချက်မေးဗျဟိုမှာတော့10 ချက်တောင်မေးတာပေါ့ဒီမှာ4 ချက်လောက်ဆိုတော့ပါပြီဗျာ10 ချက်ဆိုတော့မမှတ်မိကြပါဘူးဒါမြင်ရှင်ကြီးကောဓမ္မတဲ့တတ္တဝါသည်တဲ့ဖြစ်သလားဆိုတော့လည်းမဟုတ်မဖြစ်သလားဆိုတော့လည်းမဟုတ်စာထဲမှာတော့ဒီတိုင်းပဲဖြစ်သလားဆိုတော့လည်းမဟုတ်မဖြစ်သလားဆိုတော့လည်းမဟုတ်ဖြစ်တဲ့ရောင်ရောင်လေးလားလို့ပြီးတော့ဒီယူငါလည်းမယူမင်းလည်းမယူနဲ့ဟုတ်တယ်မလားဘာဖြစ်လို့လဲဗျာသက်ကာယအုပ်ချုပ်တဲ့အမရာဝိခေပအယူတဲ့အမရာဝိခေပဖြစ်သလားဆိုတော့လည်းမဟုတ်ဘူးဆိုတာကဲမဖြစ်သလားဆိုတော့လည်းမဟုတ်ဘူးဆိုတော့ဟိုလိုလိုဒီလိုလိုပေါ့နော်အဲ့ဒါဘာဥမာပြီလဲဆိုတော့တပည့်တော်တို့အမရာငါဆိုတာရှိတယ်ပင်လယ်ထဲမှာလေပင်လယ်ထဲမှာအမရာငါတဲ့ပါလေးသူကဒီလိုအမိကွေထားတာမျိုးဒီဘက်ကဖမ်းလိုက်ဇတ်ဆိုဟိုဘက်ရောက်သွားဟိုဘက်ကဖမ်းလိုက်ဒီဘက်ရောက်ဒီဘက်ကအဲ့လိုသူကဖမ်းလို့မမေ့ဘူးပေါ့ဗျာဟိုဖြစ်သလားဆိုတော့လည်းမဟုတ်ဘူးမဖြစ်သလားဆိုတော့လည်းမဟုတ်ဘူးသူကဖြစ်တဲ့ရောင်ရောင်လေးဟိုရောင်ရောင်ဒီရောင်ရောင်ဟိုဘက်ကလည်းဒီဘက်ကလည်းဒီလိုဖမ်းလို့မမေ့အောင်ပေါ့ဗျာအမရာငါဖမ်းခက်တယ်လို့ဖမ်းခက်လုတ်တဲ့နီးပေါ့သူကနော်အမရာဒါမျိုးကပြန်ပြောစမ်းတတ္တဝါသေးတယ်တတ္တဝါပြန်ဖြစ်တယ်ဆိုတာသက်ကာယအုပ်ချုပ်တဲ့တတ္တရအစွန်ထွက်တယ်တတ္တဝါသေးတယ်လုံးဝဖြစ်တော့ဘူးဆိုတော့သက်ကာယအုပ်ချုပ်တဲ့ဥစ္စေရအစွန်ထွက်တယ်တတ္တဝါသေးတယ်တချို့ဖြစ်တယ်တချို့မဖြစ်ဘူးဆိုတော့သက်ကာယအုပ်ချုပ်တဲ့ဧကိစ္စတတ္တရဒိဋ္ဌိအယူတတ္တဝါသေးတယ်ဖြစ်သလားဆိုတော့မဟုတ်မဖြစ်သလားဆိုတော့ဖြစ်တဲ့ရောင်ရောင်ဆိုတော့သက်ကာယအုပ်ချုပ်တဲ့အမရာဝိခေပဒိဋ္ဌိအယူကဲသူမေးတာတွေကဘာတွေမေးတယ်ဒိဋ္ဌိအယူတွေကြီးပဲမေးတာကံလန်းနဲ့ပြောရင်တော့သူ့စာမှတ်တန်လေးပေါ့ဗျာနော်ဉာဏ်လန်းနဲ့ကြည့်တော့တတ္တဝါမှသိမှမသိတာဒါကြောင့်ဒီယူဖြေကြမလို့ဒီယူငါမယူမင်းလည်းမယူနဲ့ဘာဖြစ်လို့ဒိဋ္ဌိအယူဒိဋ္ဌိအယူဆိုရင်နိဗ္ဗာန်လည်းရမှာမဟုတ်ဘူးညီငွေချင်းကလည်းဖြစ်မှာမဟုတ်ဘူးသောကပရိဒဝါတွေပဲဖြစ်ဖို့ရှိပြီးတော့ဒုက္ခတွေပင်လည်းဝေပြီးတော့နောက်ဆုံးမင်းအပေကြမြဲကြနေမှာပေါ့ဟုတ်တယ်မလားအဲ့လိုဟောတာအဲ့လိုဟောလိုက်တော့ကဲဧကိဥစ္စာကဲထားပါတော့ဗျာတပည့်တော်ကသတ္တဝါသေးတယ်ပြန်ဖြစ်တယ်လို့အောင်မှာဒါတချို့ကြတော့လဲယဟန္တာတွေကြတော့ဘာမှဖြစ်တော့ဘူးပေါ့ဟုတ်တယ်မလားဒါဟုတ်ကရည်ရွယ်ချက်မေးနေတာဟုတ်
that the Wago de Ramo, the down Shadoi, Yamaka, or a canly pianti like Throw on it, I say, never do your body. Yamaga, or a candy, did you candy? Della Throw on it, and I leave him a matter. Najet, did you come? Yahanda de Bam Fido, Bam Fida, that how Yahanda de Lama de Lao, City of my Musaga, Yamaga Payali, Adaribu Drayali, Taribu Drayhora. Yahanda de Lama de Lao, Messi Alma, Yahanda de la Badilla, Jana Siame, O de Pashid and Apid Tabaro, Bam Fiua. Yahanda de Lama de la Gedame Messagime. Sidaga Kana never of Nabale. Nayone Bioro, a Kanan Abane de Wahobia. No? Kanan Abane horrible, horrors to Hobonly, Sindaribu that you can leave. Ke Yamaga, the Eggy was a Kanatara, no? That a Gabiada, did you can leave. Yamaga, Shane Lubola de Yokleo Sujabazu. No? Any Yoklego, Shane. Shane so that Yotema, me, I say so that Allah Pura Yoglego, Yanda lo solo yamla. Get solo choji than Jimaro, Yanda homela, Pura Befiamabo, Yanda Dosolo yamla. Shane so that Yana so home, media moving at Yanda Lubomabo. Nebula Yanda Lubomabo, Pura Yanda, Odomala, Pura Bebobia. Ladamolo, Shane so that Pura the volley. Yogiago, me Yanda Sulu Yamala, Tinababi, Mayaba, Buddha, the Boba, Yanda Shiba. Oda, huh? Time Eddie, Yotema, Yogo Yanda Solomia, Yotema, Yanda Shidala, Jajizan, Shana Masila. Time Yogo Yanda Solomia. We're not in nothing had a go Chebobia. We're now Yana Colodina, Winyana, Yana Colomia. Odamala. Time Yotema Yanda Shila, we ran my Yana Dingana, Winyana Yanda Shidala. Mashivu, Tatakuba, go chair hobo, Hodamala. Time Yogo Yanda Suluyamala, Mayaba Fea, Yotema Yanda Shidala, Mashiva Fea, necessity babi. Time Yoma Dabachana, Leba Mayanda Shila. At the time of Winamada, the Namada, the Karamana, Winyamada Babo, no? Jana Leba Yanda. Shidalabo, Mashiva Fea, don't just hit Babi. Yogo Yanda Suluyamla, Yotama Yanda Shidala, Yoma Dabachana, Wina Dina Harago Yanda Suluyamla, Mayaba Fea, don't just hit Babi. No? Kanang Abalongo, Pombido, me Yanda Suluyamla. Kanang Ababe, Yanda Sulumiaba. Kanang Abalo, Pombido, Yanda Suluyamla, Mayaba Fea. Kanang Aba, the cha, pay how Babido Yanda Sumale. Susan. Shidela, Kanangabalo. Don't the room Kanangaba Shidabe. Hoyamala, Kanangabalo, Behadosum like a Mashida Yanda. Shivu, Tami, and Naji, and a Matajimel. Yogo Yanda Lusuluyam, Yotama Yanda Shidala, Yomadava, Janarico Cheva, no? Yomadava Janesa Yanda, Kanangabalo, me Yanda Suluyamla, Kanangabado, Eusa Yanda Sumle, Mashido Bausuya. The Yodina where? Kanangaba Yanda Lusuni, Hadamala. Yanda Didala, Kanangaba Didala. Yanda Didala, Kanangaba Biedala. Casinda Danchimbaru. Kanangaba Bieda, Yanda Didamobu, Yanda Dida Sotaka did Idamabo. Kanangaba Biesidora, Madama Aman. Sinzazia, no? And having Mamibla. Kasudama, Yogo Yanda Lusuyamala, Yotema Yanda Shidala, Yoma Dava, Chana Livago Yanda Lusumala, Kanang Abalo Bombido, Yanda Lusuyamala, Kanang Abama Dava, Behago Yanda Suluyamale, Midabala, Kahubachan with them out, dear Quam, Hubachan, Mialu Shoni Luda, Hubachan Tedabio, be there for a woo. La Suchama over there. Get the other.
khana ngā ba paung lai da paung pa de no yogo yanda lu so ma yogthama yanda shi dala yogma da ba chane 4 ba ma yanda shi dala alu khana ba lu paung no yanda phit dala ma phit bu khana ngā ba ma da ba be ha yanda so ma chane usa shi de la ma shi bu da no ara ngā ba ke di be chan solo maya ba phayaအဲ့ဒါကြောင့်မင်းယဟန္တာတည်တယ်ဆိုတာယဟန္တာတည်တယ်ဆိုတဲ့ကွာမင်းစာမဟုတ်ဘူးဟုတ်တယ်မလားယဟန္တာတည်တယ်ဆိုတဲ့ကမဟုတ်ဘူးဒါပြောတာပြောနေကြတယ်တကယ်တမ်းမဟုတ်ဘူးခန္ဓာ၅ပါးပျက်စီးတာဟုတ်ကဲ့လားခန္ဓာ၅ပါးပျက်စီးတာလို့ပြောရမယ်နော်ကဲဒါဒိဋ္ဌိဖုခံလေးကောင်းတဲ့အကြောင်းရှင်ပြတို့တာကဲအေဂိဥစ္စာဒီလိုပေါ့တတ္တဝါတည်တယ်ဆိုတာဟုတ်ပါမလားအစကမှားနေတော့ဒီယူငါမယူဘူးဒီယူငါမှုဖြေတာဟုတ်ပဲဘာဖြစ်လို့မယူတာလဲမင်းယူကဒိဋ္ဌိယူမို့လို့ဒိဋ္ဌိယူဘာဖြစ်မလဲအပေကြမြကြနေမှာဘုဒုက္ခဘရောမှမငြိဥနာတည်တယ်ဘရောမှမသိဘူးနော်အဲ့လိုဖြေတာပေါ့ဗျာကဲအဲ့လိုဖြေပြီးတော့ကဲထားပါတော့ဗျာတဲ့တပည့်တော်ယူကဒိဋ္ဌိယူမို့လို့အပေကြမြကြနေမှာဆိုလို့ထားလိုက်ပါတော့တနည်းအားဖြင့်ဖယ်လိုက်ပါတော့တပည့်တော်ယူဟုတ်တယ်မလားအရှင်ဘုရားကြတော့ဘယ်ယူတယ်လေတဲ့ကဲဘုရားပဲပြန်မလဲဘူးလားရှင်ဘုရားကြတော့ဘယ်ယူတယ်လေဘုရားတဲ့မေးတယ်အေးငါကမင်းလို့မယူဘူးတဲ့တတ္တဝါလို့လည်းမယူအကောင်လို့လည်းမယူယောက်ျားမိန်းမလို့လည်းမယူငါအမြင်လေးတွေတော့ငါပြောပြရစီတဲ့ဘုရားကဒိဋ္ဌံဒိဋ္ဌိလို့မသုံးဘူးနော်ဒိဋ္ဌံဟေတံဝုသဟောသူသုံးတာဒိဋ္ဌံဟေတံဝုသလို့သုံးတယ်သူကနော်သူသုံးတာလေးကငါအမြင်ကိုငါပြောပြခြင်းတယ်တဲ့ငါမြင်တဲ့အမြင်ပြောပါဖေဟာဆိုတော့မှကဲတလုံးလျှော့လိုက်ဖို့ဖေနော်ငါအမြင်ကယုတ်ကိုလည်းဟုတ်လားပုဂ္ဂိုလ်တရားမမဘူးဝေဒနာလည်းတရားမဟုတ်ယုတ်ကိုယုတ်လို့ပဲမှတ်တယ်ဝေဒနာဝေဒနာလို့မှတ်တင်ညာတင်ညာလို့ပဲမှတ်သင်္ခါရသင်္ခါရလို့ပဲမှတ်ဝိညာဉ်ကိုဝိညာဉ်လို့ပဲမှတ်တယ်ခန္ဓာ၅ပါးနော်ဣတိရူပံဣတိဝေဒနာဣတိတင်ညာဣတိသင်္ခါရဣတိဝိညာဏခန္ဓာ၅ပါးနဲ့ဟောတာဟုတ်ဒါဖြင့်ရှိန်လေးပေါ်လာရင်ဒါဣတိရူပံပေါ့ကျင်နာလေးပေါ်လာရင်ဣတိဝေဒနာပေါ့ဖြူတာဘာမှတ်တာပေါ်လာရင်ဣတိတင်ညာပေါ့လူကျင်တဲ့စေနိုင်ပေါ်လာရင်ဣတိသင်္ခါရမြေစိတ်ကြစိတ်လေးပေါ်လာရင်ဣတိဝိညာဏပေါ့နော်ဣတိတွေဟောလုံးသွားကြည့်လို့ဒီကနာမည်တော်ပေးထားတာဟုတ်ဥသောပနလားတာရဟောသာဇေယဝရီဥသောမနာဣတိကိုတော့လည်းဒီမှာနာမည်ပေးထားတာဣတိဒီခဏနာဣတိလို့သုံးလုံးသွားကြည့်လို့ဟုတ်တယ်မလားဣတိသုံးလုံးသွားကြည့်လို့ဣတိကိုတော့တဲ့တပည့်တော်ကြတော့ဘယ်လိုပေးအောင်မသိဘူးအင်းဆိုတော့အင်းကိုတော့ဖြစ်အောင်မလားမသိဘူးကဲဆိုတော့ကဲကိုတော့ဖြစ်မလားမသိဘူးနော်နာမည်ပေးတာသူတို့ဟုတ်တယ်မလားဣတိကိုတော့လာပြီတဲ့အဲ့ဒါသူ့အမြင်လေးဖေရငါတော့မယူဘူးကွာငါအမြင်ငါပြောပြမယ်တဲ့မင်းကိုပေါ်ချင်းရုပ်ကလေးရှိမ့်ဆိုရင်ဣတိရူပံဣတိရူပတ္တသမှုရယောဣတိရူပတ္တအထင်ကမောငါပေါ်ချင်းရုပ်လို့သိလိုက်တယ်ကဲပုဂ္ဂိုလ်တော်လို့သိလားရုပ်လို့သိတာလားမမှန်ဘူးလားအဲ့ဒါသစ္စာဉာဏ်ဒါသစ္စာဉာဏ်တွေပေါ်လာပေါ်ချင်းဩပူရာလေးရသဘောလေးပဲရုပ်ပဲရုပ်မတတ်ရင်ပူတဲ့သဘောလေးပဲဆိုရင်ဒါတော်ပြီဒါဆိုရင်ဒါမှန်သွားပြီသစ္စာဉာဏ်နော်ဣတိရူပတ္တသမှုတွေရောအကြောင်းမကင်းလို့ဖြစ်လာတာဆိုတော့ဗာဒိဋ္ဌိပြုတ်တယ်ဥစ္စေတဒိဋ္ဌိဣတိကရူပတ္တပူတဲ့သဘောလေးအထင်ကမောအကြောင်းကုန်လို့ချုပ်သွားပြီပြတ်သွားပြီဆိုတော့တတ္တရဒိဋ္ဌိပြုတ်တာပေါ့အဲဒါမလို့ပူတဲ့သဘောလေးဖြစ်ချင်ကြတော့ဖြစ်တယ်ပြက်ချင်ကြတော့ပြက်တယ်သူကိုဖြစ်ပါဆိုလို့လည်းမရဘူးအကြောင်းမငြင်းဖြစ်ကုန်မဖြစ်ဘူးအကြောင်းငြင်းညွှန်းမှဖြစ်တယ်ဖြစ်ပြီးမပြက်နဲ့ဆိုတော့
မရဘူးပြက်တာပဲဖြစ်ပြီးဘယ်တရားဖြစ်ပြက်တာကြီးဒါကြောင့်အနတ္တသဘာဝဘယ်သူမှမပိုင်ဘယ်လူမှတားလို့ဘယ်လူမှအမိတ်ပေးလို့မရတဲ့တရားတဲ့ဒီတရားတွေကခန္ဓာမှာပေါ်တဲ့တရားတွေအမိတ်ပေးလို့မရဘူးမျက်စိနဲ့ဆင်းတဲ့တိုင်ဟဲ့မြေစိတ်မပေါ်နဲ့ရလားပေါ်ပြီးမပြင်းနဲ့မရတဲ့အတွက်ကြောင့်ဘာလက္ခဏာလဲအနတ္တသဘာဝလက္ခဏာအနတ္တသဘောတည်းဘယ်သူမှပိုင်လို့မရဘူးနော်ကဲအဲ့တော့ငါကမယူမြင်တယ်ကွဟောပေါ်ချင်းပူတဲ့သဘောလေးဖြစ်ချိန်ကြဖြစ်ပြက်ချိန်ကြပြက်သွားတယ်ဆိုတော့ဒိဋ္ဌိသုံးမျိုးပြုတ်တဲ့အမြင်ပေါ့ဗျာဟုတ်လားသဘောလို့သိတော့ဗာဒိဋ္ဌိပြုတ်လေဖြစ်တာမြင်တော့အကြောင်းကိုသိတော့ဝိသိကိစ္စခြင်းနဲ့ပြက်သွားတာမြင်တော့ဒိဋ္ဌိသုံးမျိုးပြုတ်တဲ့အမြင်ကိုဟောနေတာနော်ဣတိရူပံဣတိရူပတသမုရေယောဣတိရူပတအထင်ကမောဝေဒနာနာတာလေးကျင်တာလေးတွေဣတိဝေဒနာဣတိဝေဒနာယသမုရေယောဣတိဝေဒနာယအထင်ကမောဣတိသိညာဣတိသိညာယအထင်ကမောသိညာယအထင်ကမောသိညာယသမုရေယောသိညာယအထင်ကမောဣတိသင်္ခါရဣတိသင်္ခါရတသမုရေယောဣတိသင်္ခါရတအထင်ကမောဣတိဝိညာဏဣတိဝိညာဏတသမုရေယောဣတိဝိညာဏတအထင်ကမောဒါဖရာအမြင်လေးကိုပြောပြအဲ့လိုလဲပြောလိုက်ကောဧကိဥ္စမေးတာပေါ့ဒီအမြင်တော့ဘာကျေးဇူးများလို့လဲဖရာတဲ့များတာပေါ့ကွာဘာတွေများလဲဒိဋ္ဌိသုံးမျိုးပြုတ်တယ်ဝိသိကိစ္စပြုတ်တယ်ဒိဋ္ဌိသုံးမျိုးနဲ့ဝိသိကိစ္စပြုတ်တဲ့အမြင်ကွာတဲ့ဒါပေမဲ့ဒိဋ္ဌိသုံးမျိုးပြုတ်တော့ဘာဖြစ်လဲဒိဋ္ဌိရှင်တော့နိဗ္ဗာန်ဝင်တာပေါ့ပထမတစ်ချိန်ဝင်လိုက်တော့သောတာပန်ဖြစ်တာပေါ့ဒုတိယတစ်ချိန်ဝင်တော့သရဂံဖြစ်တာပေါ့တတိယအချိန်ဝင်တော့အနာဂံဖြစ်တာပေါ့သရုဒ္ဓအချိန်ဝင်တော့ယန္တာဖြစ်တာပေါ့သောတာပန်ဖြစ်တော့ဘယ်ကိလေသာတွေတတ်မလဲဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တအိဒ္ဓမစ္စရိယအဘယ်သွားမဲ့အကြောင်းတရားတွေတတ်လို့အဘယ်လေးပါလွတ်တာပေါ့ဟောဒုတိယတစ်ချိန်ဝင်တော့ဘယ်ကိလေသာတတ်မလဲကာမအကျဉ်းနဲ့ဒေါသအကျဉ်းဇာတတ်တဲ့အတွက်ကြောင့်တဲ့ဟောလူခန္ဓာသိမ့်တာပေါ့လူဒုက္ခတွေငြိမ်းတာပေါ့ဟောတတိယတစ်ချိန်နိဗ္ဗာန်ဝင်တော့အနာဂံဖြစ်တော့အနာဂါမိမဲ့ကြတော့ဘယ်ဟာဖြတ်မလဲကာမအနုနဲ့ဒေါသအနုဖြတ်တဲ့အတွက်ကြောင့်နတ်ခန္ဓာသိမ့်တာပေါ့ကာမဘုံမလာတော့ဘူးခုနကတော့တရာဂံတော့တချမ်းတတ်လို့တနုကရတပုဂ္ဂိုလ်လည်းခေါ်နိုင်တယ်နော်ဒါဟောပြီးသွားပြီရှင်ဘုရားတို့ပြန်ပေါင်းနေတာဟောပြီးသားတွေပြန်မေ့မှာဆိုလို့ရှင်ဘုရားတို့ကဟိုအိယာရောက်မှမေ့မိပါလို့မေ့တယ်မေ့မိပါလို့မမေ့အောင်ဆိုထက်နေတာနာကြီးနေအောင်ထက်နေတာဘာကြီးနေအောင်ထက်နေတာလဲဥမကြီးသေးဘူးလားဒီဘုန်းကြီးစောင့်မြမကတ်သေးဘူးလားဟုတ်လို့လားဗျာနောက်တစ်ခါကျဥသိအောင်ဥအောင်သိအောင်ရှောက်ဖို့ဒီဘုန်းကြီးမပြပါနဲ့ဗျာနာကြီးလွားကြည့်လို့နော်တန်းနေပြီကဲနောက်ပြီးတော့အရှင်ဘုရားတို့နော်ကဲရမေတက္ကာယဒိဋ္ဌိပြုတ်တော့ဟောတတိယအချိန်ပြီးတော့စတုဒ္ဓအချိန်လဲချုပ်ရောအရတ္တမဲမကြဘူးလားကဲသူကဘာတွေသတ်မလဲသံသမထနဲ့ရှင်နေတဏဥပါဒကံတွေသတ်တယ်ဘဝတဏတို့မာနတို့ထပ်တတ်ပြီပေါ့နော်အသမိမာနလည်းသတ်ပြီပေါ့အသမိမာနဆိုတာအနာဂံထိအောင်ရှိသေးတယ်တဲ့ဒါတနေ့ကပြောသေးတယ်မိမာဆိုတော့ထပ်ပြောအောင်မယ်နာမကြီးနဲ့ဒါတော့မိသားလည်းမသောတာပန်ဖြုံးလဲကြည့်လိုက်ရင်ယောက်ျားမိန်းမထင်သေးတယ်တဲ့နောက်မှမဟုတ်ဘူးနာယုတ်ပဲဆိုတာညာနောက်ကအတင်းလိုက်တာဖြုံးလဲဆိုရင်အထင်ရှိသေးတယ်တဲ့ဒါယောက်ျားပဲဒါခွေးပဲကြက်ပဲဖြုံးလဲဆိုတင်တယ်နောက်တော့မဟုတ်ဘူးဆိုတာသိတယ်ဒါကလည်းဒီတိုင်းပဲအနာဂံလည်းအနာဂံထိအောင်အသမိမာနရှိသေးတယ်ယဟန္တာကြတော့မှကြည်ချင်းယုံနာမြင်တာဖြစ်ပြမြင်တယ်တဲ့ပုဂ္ဂိုလ်တော်လို့မထင်တော့ဘူးတဲ့အဲ့ဒါအသမိမာနယဟန္တာဓမ္မကုန်တော်တော်ညာအဆင့်ရောက်မှကုန်တယ်နော်အဲ့ဒါလေးလည်းမှတ်ထားအောင်ပေါ့ကဲဟုတ်ပြီဒါဖြင့်သံသမထနဲ့ရှင်တဲ့တဏှာဥပါဒံလည်းကုန်ရောတဏှာမကုန်ပါဘူးလားတဏှာကုန်တော့နာမည်ပေးလိုက်စယဟန္တာကြီးကိုခီနာတဝကိုတော်ကြီးကံနေကုန်သွားတဲ့ကြောင့်နောက်ထပ်ဇာတိဖြစ်မဲ့ကံနေကုန်သွားတဲ့ကြောင့်နာမည်ပေးလိုက်စံကုသလံဇာဟံကိုတော်ကြီးဒါခီနာတဝကိုတော်ကြီးပေါ့ဒါအဝိဇ္ဇာပါသွားတာပေါ့ကုသလံဇာဆိုတော့ဟိုကံလည်းပါသွားတာပေါ့နော်
အကြောင်းတရားတွေကုန်ပြီဆိုတာပြောတာပေါ့ဟုတ်တယ်မလားဒါပေမဲ့ဘယ်ကံကုန်တာလဲမေးရင်နောက်ထပ်ဇာတိဖြစ်မဲ့ကံတာကုန်သည်ယဟန္တာဘဝနဲ့ဖရာဘဝနဲ့ဝှကျွေးခံရမဲ့ကံတော့မကုန်ဘူးလို့ဒါလေးတော့ထည့်ဟောဒါထည့်မဟောရင်မေးလာလိမ့်မယ်ဟောကလာကြီးဘာဖြစ်လို့ယဟန္တာဖြစ်မှကံကုန်လဲဆိုဘာဖြစ်လို့ထုခံရလဲနှိုက်ခံရလဲပေါ့ဖရာကြတော့ဝမ်းတော်တွေဘာဖြစ်လို့ခေါင်းတော်တွေကြိုက်တယ်လဲဘာဖြစ်လို့ခါတော်တွေနာတယ်လဲမေးမှာပေါ့ဟုတ်တယ်မလားအဲဘယ်ကံကုန်တာလဲနောက်ထပ်ဇာတိဖြစ်မဲ့ခန္ဓာကုန်သည်ဒီခန္ဓာနဲ့ခံဖို့ကံနာတော့ကြာတယ်ဒါကြောင့်မလို့လောကမှာဘယ်လိုဆိုလဲအရဲမှာအပါဝုမှာအမြဲလို့တော့ဆိုကြတယ်နော်ဒါတွေချင်းချက်ကလေးတွေရှိတာပေါ့ဗျာတသမတ်တဲ့ဟောလို့မရဘူးတသမတ်တဲ့ဟောရင်အရှင်ဗျာသောတကတက်မှာပဲဗျာနော်ဒါကဒီချင်းချက်ကလေးနဲ့ဟောတာကိုယ်သောတကတက်เสียလို့သေးလားမလို့တော့အကောင်းဆုံးကတော့မတက်နိုင်အောင်ဟောတာအကောင်းဆုံးပဲအာမှမေးစရာမရှိအောင်ဟောတာကောင်းဆုံးပဲကိုဟောတဲ့ပစ္စည်းလေးတစ်ခုမှာကိုဟောတဲ့သဘောလေးတစ်ခုမှာရှင်းသွားတာကောင်းတာပေါ့ဗျာကိုမဟောတဲ့ပစ္စည်းကတော့ဒါကတော့ချုပ်ချင်းချုပ်မှာပေါ့ကိုဟောတဲ့ပစ္စည်းလေးကိုပြောတဲ့ပစ္စည်းလေးမှာရှင်းရှင်းလင်းလင်းပြောနိုင်ရင်အကောင်းဆုံးပဲအဲ့ဒါကိုတော့တတ်နိုင်ဆုံးစာတတ်တဲ့ဆိုရင်တော့သိတယ်ဗျာစာတတ်ရင်တော့ဒါဘယ်လိုဝင်နိုင်တယ်ဒီနေ့မှာဘာထွက်နိုင်တယ်ဘာဝင်နိုင်တယ်အဲ့ဒါလေးဘယ်လိုသိမ့်မယ်ဆိုတော့သူကလွန်ရင်လည်းကိုယ့်အကိုလွန်မှန်းသိတယ်စာတတ်တယ်ဗျာဒါစာတတ်တဲ့လူဟောရင်ကောင်းပါတယ်ဗျာစာမတတ်တဲ့တောထွက်ကြီးတွေစွဟောအဲ့ဒါစွမှားပြဿနာတော့ရှင်းလို့မရအဲ့ဒီဖြစ်ကုန်ကြတာဒါကြောင့်မလို့ရှင်ပြားတို့လည်းအနည်းဆုံးစာကြတန်းလေးတော့အောင်ထားစာကြတန်းပေါင်းတာအကြီးတန်းလေးတော့အောင်ထားရင်မဆိုးဘူးဗျာဟုတ်တယ်မလားဘာမှမတတ်ဖဲနဲ့ဟောရင်တော့လေမဟန်ဘူးပေါ့အစွန်းတွေထွက်တတ်တယ်ဘာလို့တစ်ဖက်ကိုရမ်းပို့ရင်တစ်ဖက်ကထိတာပဲဗျာဟိုကောင်မလေးနှစ်ယောက်လာတယ်ဟိုကောင်မလေးကရမ်းချောတာပဲဆိုကောင်မလေးကရုပ်ဆိုးတယ်လို့မပြောတာလေပြောတယ်ဖြစ်နေတာဟုတ်တယ်မလားဟိုကောင်မလေးကရမ်းချောတာပဲဆိုကောင်မလေးကရမ်းဆိုးတာပဲပြောတာ ਨੇ တူတူပေါ့ဟုတ်တယ်မလားအဲဒါဝိပဿနာမှာကောင်းတယ်ဆိုရင်ဒါနသီလတွေမကောင်းပြောတာ ਨੇ တူဖြစ်သွားတယ်ဗျာဒါကြောင့်မလို့အဖို့များရင်မခံနိုင်ဘူးနည်းနည်းမသိမသာလေးပို့ပေးပေါ့ဟုတ်တယ်မသိမသာလေးပို့ပေးရမှာခံနိုင်ရှိအောင်ပေါ့အဲ့ဒါလေးတွေလိုတယ်ပေါ့ဗျာအဟောပါဖို့ပေါ့တပည့်တော်ရှောက်ဟောတာဘာပြဿနာမှတော့မရှိဘူးသေးဘူးတပည့်တော်ကလည်းနောက်ပြီးတော့သူများတွေပြောတာဟောတာဆိုရင်တပည့်တော်ကအဆိုးမမြင်ဘူးအကောင်းဘက်ကလှည့်မြင်တာအဲ့ဒါကိုယ့်ဘက်ကစိတ်ကအကောင်းဘက်ကလှည့်မြင်အောင်ကြည့်တယ်ဟောဒါဖြစ်နိုင်တယ်ဒီလိုလည်းဖြစ်နိုင်တယ်ဒါဖြစ်နိုင်တယ်အဲ့လိုတွေအဲ့လိုတွေးတယ်အဲ့ဒါအကောင်းဆုံးပေါ့ဗျာဘယ်လိုမှရံဖြစ်ရအောင်ပေါ့ဟုတ်တယ်မလားကဲဟုတ်ပြီကဲတမ်းပြင်ရှင်ဗျာဒိဋ္ဌိရှင်တော့နိဗ္ဗာန်ဝင်တော့၄ချိန်မြင်တော့ဟုတ်တယ်မလားတဏှာဥပါဒကံတွေကုန်သွားပြီတဲ့ဟုတ်ပါပြီတဲ့အဲ့တဏှာဥပါဒတွေကံကုန်သွားတဲ့ကိုတော်ကြီးဟာတဲ့မသေးခင်တော့ထားလိုက်ပါတော့ဗျာလက်လက်ပါတွေပို့လိုက်တာမပြောနဲ့အရဟံအရဟံအရဟံဆိုကြည့်တာတော့ခုံတော်ကုဏောကိုရောက်ခဲ့တဲ့ပါရဇိကအထာခါတို့မှာပါတယ်မဟုတ်လားအရဟံတန္တရာရဲ့အရဟံဆိုရဟံဆိုတော့စိတ်ကြွယ်ရပါနော်အာဟုသို့လှုပ်တဲ့နေရာမှာစိတ်ကြွယ်ရမရှိတဲ့စိတ်ကြွယ်ရမလှုပ်တဲ့ကိုတော်ကြီးတဲ့ခိုးမလှုပ်ဘူးပေါ့ဘာမှခိုးလှုပ်တာမရှိဘူးပေါ့ဒီပြောဆိုရှင်များတို့ဆိုခိုးလှုပ်တာရှိမယ်ရှိဘူးလားရှိပါရဲ့ဘောကောပြီမဟုတ်လေးတွေကလေးစားလို့ခိုးစားတာရှိတယ်မဟုတ်လားဟိုကကုန်းမစားနဲ့ဆိုတော့ကုန်းခိုးစားတာရှိတယ်မဟုတ်လားဆဲလေးမတော့နဲ့ဆိုတော့စီကလက်လေးခိုးတော့တာရှိတယ်မဟုတ်လားဘယ်မှာတော့တော့အိမ်သားထဲမှာလားဟာဘောကောပြီဘောကောပြီကတော့ဥစ္စာတွေကဟောအဲ့ဒါယဟဖះကြတော့ရှိသေးလားမရှိဘူးအရဟံရဟဆိုတာစိတ်ကြွယ်ရအဆိုတာနမရှိစိတ်ကြွယ်ရအာဟုသို့လှုပ်လေမရှိတဲ့ကိုတော်ကြီးဝါစိတ်ကြွယ်ရ၌အာဟုသို့ကိုဘယ်တော့မှဘယ်ခါမှမလှုပ်တဲ့ကိုတော်မြတ်ကြီးဒီလိုအဓိပ္ပာယ်ရတယ်အရဟံရဟတွဲတာပေါ့အတတယူပြီးတော့နော်အရဟံအဲ့ဒါပရိစိတ်ကျွန်တော်တို့သုံးအရဟံအရဟံအရဟံလည်းလည်းပါရမယ်လည်းပါရမယ်ဟာရရမယ်ဒါကြတော့ကြားတယ်ဒူဒူလေးပြောတာဒါကြတော့ဒူဒူလေးကြားတယ်ဒူဒူလေးလည်းလည်းပါရီပေါ်များမယ်တဲ့နော်အရဟံနော်နောက်တစ်ခုသွားအရဟံအရဆိုတာတန္တရာရဲ့ငါတော့စက်အကန့်ကွက်တွေကိုဖြက်စီးပြီးသွားတဲ့ကိုတော်ကြီး
嘿，在那要家里的嘛，你我看那一不让我们上完了，弄啥？你少给龙啊，都看的变来会个比，啊个你我啊对比，那不让我们上完了，嘿，你个咋的等等让不飞啊？他不让么啦？哎啦吧呗，哎啦，当然也干过的个，撇西比做的古罗伊，啊，大土地呀，开始出来，အရဟံကြတော့လူနဲ့ဥခိုက်ပူဇော်ထိုက်တဲ့ကိုတော်ကြီးတဲ့လူတွေနဲ့တည်းအကုန်လုံးရှ िख ိုးထိုက်တယ်သူ့ကိုရှ िख ိုးထိုက်တာကြီးပဲသူကပြန်ရှ िख ိုးရမယ်လို့မရှိဘူးတပည့်တော်တို့ဆိုရင်တော့တပည့်တော်နဲ့ငယ်တာအရှင်ဘုရားတို့ကြောင့်ရှ िख ိုးကမှာမနေ့ကဆရာတော်ကြတော့တပည့်တော်ပြန်ရှ िख ိုးရတာပေါ့ဟန်သေးဘူးပေါ့ဟုတ်တယ်မဟုတ်လားဖះကြတော့လူနဲ့ဥခိုက်ဘသူပဲဖြစ်ဖြစ်ပူဇော်ထိုက်တဲ့ကိုတော်ကြီးပူဇော်ရမယ်ကိုတော်ကြီးရှ िख ိုးရမယ်ကိုတော်ကြီးနော်သူကပြန်ရှ िख ိုးစရာရှိသေးလားရှိပါဘူးဗျာအဲ့ဒီခုံကလည်းပြဖို့မလွယ်ဘူးလေးသိချင်းနဲ့ကဘာတသိန်းဖြစ်မှရမယ်ဟုတ်လားအတွေ့အတာတွေရင်းဒါနဗာမဏိဒါနဥပဗာမဏိဒါနပရမတ္ထဗာရမီပါရမီအနုရင်လည်းကျင့်စွန်းနောက်ဆုံးစွန်းချင်းကြီး၅ပါးမလွယ်ဘူးစွန်းချင်း၅ပါးဆုံးရတာဟုတ်တယ်မလားဒနပရိစ္ဆာကဝယ်ကြည့်ပါဗျာအရှင်များတို့မှာပတ်စံ3သိန်းရှိတယ်အဲ့3သိန်းကိုအလူကံပုဂ္ဂိုလ်က3သိန်းလုံးလိုချင်တယ်ဆိုလှူနိုင်လားမလှူနိုင်ဘူးလားသိပါတယ်ကိုတော်တို့ရဲ့3သိန်းရှိရင်1000လောက်တော့မလှူနိုင်ဘူးလားအဲ့တော့လှူနိုင်တာပေါ့9000ဆိုတော်တော်စဉ်းစားနေပြီ3သိန်းကတော့ပြန်သေးမရှိမပေးနိုင်ဘူးမလှူနိုင်ဘူးမလှူပါနဲ့အရှင်မြတ်တို့ကရှားပါတပည့်တို့ကဓမ္မဂရိကတွေကပေါ်တယ်ဖေ။ကျောင်းနိုင်ဘုန်းကြီးတွေကရှားတယ်ဖေ။ဟုတ်တယ်မလား။ဓမ္မဂရိကတပွဲကို3သိန်းရတယ်2သိန်းရတယ်တချို့ဆိုရင်14 5သိန်း30လောက်ရတဲ့ပွဲတွေတော့ရှိတာပဲ။သင်္ကန်းတွေကလည်းဟိုကလူတွေကလည်းပေါ်တယ်ဖေ။ဓမ္မဂရိကတွေကအဲ့ဒါမသိလို့ဖေ။စောစီတပည့်တော့ဒီလိုတော့ပေါ်မယ်ဆိုမိုးကုတ်ဓမ္မဂရိကလောက်တာကြားနာနေမွေးတွေကလောက်တာပေါ့တပည့်တော့မွေးတွေကအခုမှကောင်းမှသိတယ်နောက်ကြနေဟုတ်တယ်မလားဒါပေမဲ့တပည့်တော်ကလေဘယ်သူမှမတိုက်တွန်းမဲနဲ့မိုးကုတ်လို့တာတပည့်တော်တိုက်တွန်းတဲ့လူမရှိဘူးဖြစ်တဲ့လူပဲရှိတယ်မင်းရကွာမဟာစီရှိတာဟိုမှာဓမ္မစရိယတွေဘာတွေညာတွေနမစီကလည်းအရန်နာမည်ကြီးနေအဲ့တုန်းကမဟုတ်ကွာနာမည်ရှိမှမရှိသေးတာတောတွက်တွေဟောနေတာဥဒ္ဓမသာရာကြီးတို့ဥဒ္ဓမိတ်သရဆိုတာတောတွက်တွေဟုတ်ဗျဟုတ်တယ်မလားတောတွက်တွေဟောတယ်တော့တောတွက်သာသနာလို့တော့နာမည်ပေးတာအဲ့တော့ဘယ်သူမှဟောမဲ့လူမရှိဘူးစာဥဇနိတတပါပဲစာကြရနဲ့မှာမကလေးဒါပဲရှိတယ်ကျန်တာတွေကမရှိဘူးဓမ္မစီကအောင်တဲ့လူတွေသိပြီးတော့တောတွက်တွေပဲလိုက်ဟောတယ်အဲကြောင့်တောတွက်သာသနာတဲ့တပည့်တော်အဝင်တာအခုဆိုရင်ဟောတာအနှစ်30လောက်ရှိသွားပြီတွက်ကြည့်ပေါ့အဲဒီတော့သိမတော်မှုသေးဘူးလူတွေအုပ်ချုပ်တယ်ဗျာဘုန်းကြီးတွေအုပ်ချုပ်တာအခုမှဘုန်းကြီးတွေနည်းနည်းအုပ်ချုပ်လာကောင်းတာပေါ့ဘုန်းကြီးတွေအုပ်ချုပ်တော့နည်းနည်းတော့စီကံတော့ငွေနဲ့စာတော့ရှိလာတာပေါ့ဟုတ်တယ်မလားကိုဘုန်းကြီးကြတော့လေကရုံချင်းဆိုတော့နည်းနည်းသိတာပေါ့ဗျာလူတွေအုပ်ချုပ်တော့ဘုန်းကြီးကြောင့်သိချင်မှသိမှာပေါ့ဟုတ်တယ်မလားအဲ့ဒါရှိတာဘာဖြစ်လို့ဘုန်းကြီးတွေမအုပ်ချုပ်တာဆိုကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကလည်းဘုန်းကြီးတစ်ပါးကိုမင်းတို့ဒီမှာတင်လိုက်ရင်အဲ့ဒီဘုန်းကြီးရဲ့အမျိုးတွေလာပြီးအုပ်ချုပ်ပြီးတော့ကျန်တဲ့လူတွေမဝင်ရမထွက်ရဖြစ်မယ်အဲကြောင့်ဘုန်းကြီးကိုမအံ့နဲ့တကားတွေအဖွဲ့အစည်းနဲ့ပဲအပ်ပြီးတော့ဘယ်ဘုန်းကြီးမြတ်လာလက်ခံအောင်ပေါ့နော်အဲ့ဒီသဘောမျိုးနဲ့ဆရာတော်ကြီးကအမြင်ကျယ်ပြီးတော့ဘုန်းကြီးတွေမထားနဲ့ပုံမှန်အမြဲတမ်းထားရင်သူ့ရှင်မျိုးတွေပဲလက်ခံပြီးတော့သူ့ရှင်မျိုးတွေကခြေလဲသွားလိမ့်မယ်ဒီဇိမ်းတွေဝင်ရမှာခက်မှာဆိုလို့ပေါ့နော်မှာတော့ဘလူပဲဖြစ်ဖြစ်လာလို့ရအောင်ဆရာတော်ရဲ့ဒီရွေချင်းနဲ့ဘုန်းကြီးမအပ်နဲ့မင်းတို့အဖွဲ့ရတယ်တစ်ဖွဲ့ပြီးတစ်ဖွဲ့ပေါ့တယောက်တည်းနောက်တယောက်တည်းတယောက်တည်းနောက်တယောက်တည်းပြီးတော့ကြိုးစားသာသနာပြုကြဒီသဘောမျိုးနဲ့အဲ့ဒါပါဘုန်းကြီးတွေကိုနားပြောစိတ်မချလို့ဟုတ်ပါဘူးဆရာတော်ကြီးရတယ်နော်ဟောဒါလူတိုင်းလာနိုင်အောင်ပေါ့တပည့်တော်အဲ့လိုက်တပည့်တော်အမျိုးတွေချက်လဲကျန်တဲ့လူကလာဒီမှာလာတော့မှာပေါ့ဟုတ်တယ်မလားဒီသဘောမြင်ပြီးတော့ဆရာတော်ကြီးကအဖွဲ့အနေနဲ့ပဲယူပိုင်စီဘုန်းကြီးမထားနဲ့အမြဲတမ်းဘုန်းကြီးနော်ဒီသဘောပြောရတာဆရာတော်ကြီးကတော့အမြင်ကျဲပါတယ်အမြင်တော်တဲ့တွေပဲဟောတော့နာမည်ပြတ်တာပေါ့ဗျအဲ့ဒါအစွန်းတွေထွက်ပါလိထွက်မကြိုက်ကြဘူးပေါ့အမြင်တပည့်တော်ကတော့ဒီမှာလာဝင်တော့ပထမ3ရက်လောက်တော့မကြိုက်ဘူးဗျတော့3ရက်ကျော်လာတော့သဘောကျဘာလို့ဆိုဟုတ်တာပဲဒီဥစ္စာဆရာတော်ကြီးဟောတာဒါဟုတ်တယ်ဒါမှန်တယ်တို့မသိသေးဘူးဒီဥစ္စာနောက်တော့အဲ့ဒါတွေဟုတ်တယ်နဲ့ကြိုက်လာပြီးတော့ဆဲလဲကြတော့တပြီးတော့အဲ့တော့တိတ်ခွေတွေပေါ်ကားစားပဲရှိသေးတာဗျဆ
ဆက်လေးချက်ပဲရှိတယ်ဟီတာချီအဖြူလေးတွေဆက်လေးချက်အဲ့ဒီမှာဆက်လေးချက်လည်းတော်တော်မတတ်တာဘူးနော်အရှင်ဗျာပတ်စံစီကောင်းတာဟုတ်ဗျာမနှဲဝယ်ရတာကိုယ်20လောက်ဝယ်ပြီးတော့ကက်ဆက်ရှိတာဟုတ်အဲ့ဒါဆက်ဝိုင်းလေးဝယ်ပြီးတော့ပြန်လေးကျင်တာဘေးကကိုတော်တွေကတပည့်တော်မင်းကွာမာစီတဲ့ဝင်လိုက်စမ်းပါနာမည်ကြီးတယ်မဟုတ်တယ်တိုးတွက်ဒီတာနာလည်းဝင်ရလားကွာတပည့်တော်အဖြစ်ပြောကြဒီတော့မဟုတ်ဘူးတပည့်တော်ကဆရာတော်ကြီးနဲ့သဘောပေါက်တာမဟာစီမှာလည်းတပည့်တော်ဘွားဆိုဘူးတယ်သဘောမပေါက်ဘူးလို့တရားနဲ့ပတ်သက်ပြီးတော့ကျင့်တော့ကျင့်တာပဲသမထတွေတော့ကောင်းပါတယ်အလင်းဓာတ်တွေဘာတွေတော့ရပါတယ်တပည့်တော်ဒါပေမဲ့သဘောမပေါက်ဘူးမိုးကုတ်တရားနဲ့မှတပည့်တော်သဘောပေါက်လို့ကြောင့်မိုးကုတ်ကြိုက်လို့မိုးကုတ်ခေါ်တာပါကိုကြိုက်တာကိုလုပ်ပါအဲတပည့်တော်နေဘက်ကကိုတော့ညောင်နှုတ်နေဘက်ကကိုတော့တွေကပြောင်းတော့ပြောင်းတယ်ပြောတော့အန်တော်မှာကထိန်ခင်းတော့အန်တော်ဆရာတော်ကြီးတော့ဥညာတော်တဲ့မင်းကသစ္စာတရားဟောတော့ကွာတဲ့ဟောတတ်မှာပေါ့တဲ့ကထိန်တရားဟောတယ်ကထိန်တရားလည်းပါအောင်သစ္စာလည်းပါအောင်ပေါ့မင်းဟောဆိုတော့စဉ်းစားရတာပေါ့ဗျာဟောကန်ကြီးကျတော့နည်းနည်းတော့ဘာခေါ်မလဲနှုတ်ကလေးတွေလောက်ရတာပေါ့ဗျာဘာဟောမယ်ပေါ့နော်အဲ့ဒါလေးနှုတ်ကလေးတွေလောက်ပြီးတော့ဥတော်ထက်မှလောက်တာပေါ့လောက်ပြီးတော့ခေါင်းမှုခြုံပြီးတော့အဲ့တော့ပြောမလဲတရားဟောရတော့မယ်ဆိုတော့အဲ့မပြောတော့ဘူးဟောရတော့မယ်ဆိုတော့စဉ်းစားရပြီခေါင်းမှုခြုံအဲ့တော့လေဘေးကကိုယ်တော်တွေဒီကောင်လေးဖြည်းဖြည်းလို့ဟိုမှာမိုးကုတ်ကြီးအိတ်နေတယ်တပည့်တော်ဆောင်းပြောတာမိုးကုတ်ကြီးအိတ်နေတယ်တိုးတိုးလောက်တယ်နှိုးသွားအောင်ပဲဘယ်ဟုတ်မယ်တရားစဉ်းစားနေရတာဘာဟောမယ်စဟောကစားဟုတ်ဗျနည်းနည်းအခုလိုနည်းနည်းအပါဝရင်တော့အချိန်ပြေးဟောနိုင်ပါလေဟုတ်တယ်မလားသူကလည်းသူခွင်ကြအောင်နော်အဲ့ဒီလိုပေါ့ဗျာမိုးကုတ်ကြီးအိတ်နေတယ်မိုးကုတ်ကြီးနဲ့တပည့်တော်နာမည်ပေးတယ်အားဆိုတော့စာကြရန်ပြီးရတဲ့မိုးကုတ်တဲ့ဝင်ရမလားဆိုပြီးသူကဟုတ်ဘူးကိုတော်တို့တပည့်တော်ညာနဲ့တပည့်တော်ပိုင်လို့ဝင်တာဒါပြီးတိုက်တွန်းတဲ့ကိုတော်တို့မိုးကုတ်ကူမတိုးတဲ့သေးဘူးမို့လားလို့ဒါပဲနဲ့တစ္ဆာတရားအမှန်မိုးကုတ်ကပိုကောင်းတယ်တပည့်တော်မြင်ကိုတော်တို့မိုးကုတ်ဟောကြတာမှတော့တစ်ခေတ်ကောင်းလာမှာတစ်ခေတ်ကျရင်ကောင်းလာမယ်တစ္ဆာတရားဆိုတာဝိမု ക്തി ယူကခေတ်တစ်ခေတ်ပြန်လဲလာကောင်းမှာလောက်ကြတာမှအခုတော့ကောင်းမှန်းသိကုန်ပြီတပည့်တော်တိုက်တွန်းတာသူတို့လည်းဘာလို့ဆိုတော့လူတိုင်းကအကုန်လုံးမိုးကုတ်ကြိုက်လာကြမှာဟုတ်တယ်မလားအဲ့တော့ဘဲသွားသားရှင်များထမင်းမငတ်တော့ဟိုရသွားဟေ့ဒီမှာမိုးကုတ်တွေဖွင့်လာကဘယ်လူတွေဖွင့်လိုက်ကဥက္ကဋ္ဌပြုတဲ့ခွဲစမ်းကွာဘယ်ငါလိုက်ဖို့သားအဲ့ဒီဒကာကြီးကျုပ်လက်တဲ့မိုးကုတ်တရားဝါဒနာပါတယ်ပြောသုံးကိုကတ်တယ်ရှင်များကျုပ်လည်းမိုးကုတ်တရားဟောနေရဆိုရင်မိုးကုတ်သားဘကရှင်များဆုံးမကတ်ဖဲနေမလားဆရာတော်ကြီးကြီးညိုတော့ရှင်များတို့လည်းကြီးညိုရတော့မှာပေါ့ဒါကြောင့်ထမင်းသားလက်မှတ်ပေးနေတာဥအောင်သိရရှင်များတို့ဗာလက်မှတ်ပေးနေတာထမင်းသားလက်မှတ်ပေးနေတာအရှင်များဘယ်တော့စားပြီရွာတိုင်းရှိတယ်ဟုတ်နေတတ်လည်းရှိနိုင်ငံခြားမှာတော့ရှိလာပြီဟုတ်တယ်မလားမိုးကုတ်တွေဘာအားငယ်စရာရှိတယ်အဲ့ဒါတပည့်တော်ဆရာတော်ကြီးကအယိုးအသားတွေဓာတ်တော်ကြပြီးအထင်ကံမဟုတ်တာအမြင်ကံကိုတော်ကြီးပဲဘာအားငါကြလို့လဲသူများတွေဒီလိုဓာတ်တော်မှာကြားမှာမကြားတာဟုတ်တယ်မလားကြားတဲ့ကိုတော်တွေလည်းရှိတာပေါ့ဒါပြင်းနဲ့ဟုတ်လားတချို့ဓာတ်တော်ကြတဲ့ဆရာတော်ကြီးကတော့ဟောပါတယ်အေးတဲ့ယဟန္တာတော့ဖြစ်ကြတာပေါ့ကွာတဲ့ဒကာဓမ္မတွေကိုတောက်ပြောင်ဟုတ်လားပိုင်နိုင်သဘောပေါက်ဟောနိုင်တဲ့ပုဂ္ဂိုလ်ကအနှစ်4-5-800မှတဘာပေါ်လေးရှိတယ်အဲ့ဒါရှိတယ်ဗျာဟုတ်လားနော်ကြားဘူးလားကျမကြားဘူးတယ်မဟုတ်လားဟာလုံးနေတော့ရှင်များတို့မုဂ္ဂုတဘာကလို့မကြားဘူးဆိုရင်ဆရာတော်ကြီးဟောတဲ့ရှိတယ်လေဓမ္မတို့တဲ့အခုလိုသူတော်ကောင်းနဲ့တွေ့တယ်ကြာနာပြနိုင်တဲ့ဆရာနဲ့ရှိတော့လုံးကြနော်တဲ့ယဟန္တာတွေတော့ဖြစ်ကြတာဗောတဲ့ကျင့်ကြတော့ကိုယ့်အကိုကျင့်ကြတာစာတွေလည်းတချို့တတ်တယ်လေတရားမှဟောမဟောရတာနေကျိုးဆရာတော်တို့ဆိုစာရေးတာဓမ္မတရားစာရေးတာကောင်းမှကောင်းနေကျိုးဆရာတော်တို့စာတတ်တာဒါပေမဲ့တခါမှသီလတော်မပေးရဘူးတဲ့ရှက်လို့တဲ့တရားမဟောရဘူးဟုတ်တယ်မလားအဲ့လိုလည်းရှိသေးတာအဲကြောင့်မလို့ယန္တာဖြစ်တာတွေတော့အများကြီးပေါ့တဲ့ဒကာရမတွေကိုကြားနာပိုင်နိုင်တခါတဲ့ဒိဋ္ဌိပြုတ်အောင်တရားစဉ်တဲ့လုပ်ငန်းစဉ်ပိုင်နိုင်ဟောနိုင်တဲ့ပုဂ္ဂိုလ်တွေကအနှစ်4-5-800မှတဘာပေါ်လေးရှိတယ်ဒီလိုပြောတာအနှစ်4-5-800မှတဘာပေါ်လဲဆိုတော့ရှားတာပေါ့ဗျာဟုတ်ဘူးလားကဲမိုးကုတ်ဆရာတော်ဘုရားကြီးတို့လိုပုဂ္ဂိုလ်မျိုးနောက်ထပ်ပေါ်ဘူးကလွယ်ပါတော့မလွယ်တော့အဲ့ဒါရှားတာပေါ့အနှစ်4-5-800အခုပဲဟုတ်လားသူရှိမယ်ဆိုအသက်100ကျော်ရှိသွားပြီ24ခုနှစ်ကပြခန္ဓာဝင်ချတာဟုတ်ဗျဟုတ်တယ်မလား24ခုနှစ်သတင်းကြိုလာစု4ရက်နေ့ခန္ဓာဝင်ချပွဲဒီမှာလုပ်အောင်ပါဟုတ်တယ်မလားအဲဒါဘောကပြောတာဗာတပည့်တော်ပြောတာက
အဲ့တော့ကိုကြိုက်တာကိုလုပ်တာပေါ့ဗျာကိုနေတာဟိုကျန်တဲ့လူတွေမဟုတ်ဘူးတော့မပြောပါဘူးပြောလို့လည်းပဲကောင်းမလဲဟုတ်တယ်မလားဒါအတုကန္တနာဖြစ်မှာပေါ့ကိုဟာမှာကိုကောင်းတယ်ဆိုတော့ပြဖြစ်မလဲသူတို့စားလည်းသူတို့ကောင်းလို့သူတို့နည်းနဲ့သူ့တာဝကနဲ့သူပေါ့ဗျာဟုတ်ဘူးလားအဲကြောင့်အရှင်များတို့မိုးကုတ်တရားလို့မရှုံးပါဘူးမရှုံးပါဘူးအရှင်များတို့နောက်တော့ဟောပေါ့ဗျာရွာတွေရောက်တော့လဲစုံစမ်းပေါ့နေတိုင်းတောနှံတောင်နှံမိုးကုတ်ပြတ်အဲကြောင့်မလို့အရှင်များတို့ဘဲသွားတော့အားငိတ်တာမရှိတော့မိုးကုတ်တရားဟောတိုင်းလေဟုတ်တယ်မလားနောက်ဆုံးကျုပ်လည်းမိုးကုတ်ဝါဒနာပါတယ်ဗျကျုပ်လည်းမိုးကုတ်အဖွဲ့ချုပ်ကြီးမှာသွားပြီးတော့တော်ဆိုဘူးတဲ့ဆိုရင်ရှင်မရမိုးကုတ်တာကားကတော့ရှင်မရကိုဆုံးကတ်တော့မှာပဲမကလို့မဖြစ်တော့ဘူးမိုးကုတ်ဆရာတော်ကြီးတပည့်မျက်နှာကြည့်ပြီးတော့အရှင်မရတို့တပည့်တော်တို့မိုးကုတ်တပည့်ဆိုတော့ကားရတော့မှာပေါ့ဗျာသူတို့မိုးကုတ်ဝါဒနာပါတာမကတ်ဖဲနေမလားဒီပြင်ကိုတော်ကတ်သေးတာကိုမိုးကုတ်တရားဟောတဲ့ကိုတော်မကတ်ဖဲနေမလားအဲ့တော့ဘာလက်မှတ်ရပါလဲဘုရားဟောမှာလေဓမ္မဂတိကလက်မှတ်ပြောနေတာကိုတော်တို့ကလည်းသမင်းသားလက်မှတ်ကြီးဘုန်းကြီးပြောတာဦးညံတော်ပြောတာရှောက်မှတ်တာဗျာဒီကိုတော်တို့သာဓမ္မဂတိကလက်မှတ်ရထားရင်သမင်းငါတော်ပြောတာပါဟုတ်တယ်မလားလက်မရအောင်လုပ်ဖို့ကြိုးစားကြနော်ကဲဒါမြင့်ဒီရတို့ပြန်ဆက်လိုက်ကြအောင်ဆိုအကိဥ္စပြီးသွားအောင်15မိနစ်ပဲကြာတော့10မိနစ်လောက်ဆိုတော့ပါပြီနော်ဒါမြင့်အရှင်ဘုရားတပည့်တော်အယူကတော့ဒိဋ္ဌိမို့လို့အပေကြတယ်အရှင်ဘုရားအယူကကဲဘာအယူလဲဘုရားဘာအကျိုးရှိတယ်ဒိဋ္ဌိပြုတ်တယ်ဒိဋ္ဌိပြုတ်တော့နိဗ္ဗာန်ဝင်တယ်နိဗ္ဗာန်ဝင်တော့သောတပန်တရာဂနာဂံအဆင့်ဖြစ်တာပေါ့တွေးနေရောက်တာပေါ့ကဲယဟန္တာဖြစ်တော့တဏှာဥပါဒံကေသွားပြီကုံသွားပြီဗျ3ခွက်ဖြတ်လိုက်တော့2ခွက်ပဲကြံတော့တယ်2ခွက်ကြံတော့ဘာလဲခုနကတော့အရဟံအရဟံအရဟံပူဇော်ထူးထိုက်သွားပြီကိလေသာမရှိလို့ကဲအဲ့ဒီယဟန္တာကြီးသေတော့ရှင်ဘုရားကြီးသူ့ရဲ့ဝိညာဉ်လေးကဘယ်မှာသွားကန့်နေလဲဘုရားဟာဒီယူမယူနဲ့မျိုးစားဒိဋ္ဌိယူဝိညာဉ်ကောင်ဆိုတာရှိမှမရှိတာဟုတ်လားဝိညာဏစိတ်ပဲရှိနော်ဒါပေမဲ့သူ့ဝိညာဉ်ကဘယ်မှမကတ်တော့ဘူးလားဟာဒီယူလည်းမယူနဲ့သူ့ယူကသူ့ဝိညာဉ်ကဗျာတချို့ကတ်တယ်တချို့မကတ်တော့ဒီယူလည်းမယူနဲ့သူ့ယူကဟုတ်ကတ်တယ်လည်းမကတ်ကတ်တယ်အောင်လားဒါဒီယူလည်းမယူနဲ့ဒါလည်းဒိဋ္ဌိယူပဲအေးဒုက္ခခန္ဓာတာနိရောဓဟောတိဒုက္ခအစုချုပ်သွားတော့ချုပ်တဲ့ဓာတ်တော့ကျန်တာပေါ့ဘာမှမရှိဘူးမှမဟုတ်လားနိဗ္ဗာန်ဘာမှမကြံဘူးဘာမှမရှိဘူးဆိုနိဗ္ဗာန်မရှိဘူးပြောတာနဲ့တူတူပေါ့ဘုရားအဋ္ဌိဘိက္ခဝေနိဗ္ဗာန်နိဗ္ဗာန်ဆိုတာရှိတဲ့တရားတဲ့မချုပ်ကြသေးလို့အကြောင်းတွေမကုန်သေးလို့အကျိုးရှိတော့မချုပ်သေးဘူးအကြောင်းကုန်တဲ့ကုတော်တွေကြတော့အကျိုးတွေရပ်တော့နိဗ္ဗာန်ပေါ်ပြီပေါ့ဟုတ်ပလားအေးအဲ့ဒါနိဗ္ဗာန်ပေါ်ပြီပေါ့တဲ့ကဲဒါမင်းအရှင်ဘုရားတဲ့ဒီလိုဆိုဘယ်လိုလုပ်မလဲအေးအဲ့ဒါယဟန္တာသိရင်ဘယ်သွားတယ်ဆိုဘယ်မှမသွားဘူးချုပ်တဲ့ဓာတ်ထဲဝင်သွားပြီးတော့ပြောလိုက်တော့ဒါချုပ်တဲ့ဓာတ်ကအပြင်မှာရှိတာအပြင်မှာလည်းမရှိဘူးတဲ့တင်စားပြောတာပေါ့ကွာဝင်တယ်ဆိုတာတင်စားပြောတာနိဗ္ဗာန်ရှေးပြီးမြတ်ကြီးတို့ဝင်ဆံကြလေကုန်တည်းဆိုတာတင်စားပြောတာပါတဲ့ခိုင်ဘုန်းကြီးပြောနေပြောရင်ဘယ်လိုပြောမလဲဟမ်ဟောကြတယ်နဲ့ဝင်မယ်အလုံးတကတကမပေါသူတော်ကောင်းတို့အကုန်လွမ်းကျွတ်တွင်းဝင်ကြလေကုန်တည်းဩရခိုင်ပြောနေပြောရင်အကုန်လွမ်းပေါ့ကျွတ်တွင်းဝင်သွားပြီဟုတ်တယ်မလားဒါကြဒီရခိုင်ဘုန်းကြီးကစိတ်ဆိုးနေအောင်ရခိုင်ဘုန်းကြီးကသူတို့ပြောင်းနေဆိုပြီးတော့ဟိုစစ်တွေကဘုန်းကြီးတွေပြောတာပါနော်ကဲနိဗ္ဗာန်နဲ့ဝင်တယ်ဆိုတာနိဗ္ဗာန်ကငကောရှိနေလို့ဒီကသေပြီးတော့ဝင်ရတယ်ဆိုရင်မေးကြဖြစ်တာပေါ့ခုံဝင်သလားဂျွန်ပြည့်ဝင်သလားကုန်းဝင်သလားမိချောင်းသွားဝင်သလားအမျိုးမျိုးမေးကြရှိမှာပေါ့ဒီလိုဝင်တာလားကိုယ်ခန္ဓာချုပ်လိုက်တာဒီပင်လည်းဘာဖြစ်သွားလဲနိဗ္ဗာန်ဖြစ်သွားဘယ်မှမဝင်ရပါဘူးတင်စားပြောတာပါနိဗ္ဗာန်ရွှေပြည်မြတ်ကြီးတို့ဝင်ရတယ်ဆိုတာတင်စားပြောတာတဲ့နိဗ္ဗာန်ရှိမှမရှိတာခန္ဓာချုပ်လိုက်တဲ့တပြန်နဲ့ချုပ်တဲ့တက်ပေါ်လာတာပေါ့ဒါကြောင့်မလို့ဆိုစမ်းခန္ဓာနိရောဓနိဗ္ဗာန်ဖြစ်ပြခန္ဓာချုပ်တာနိဗ္ဗာန်ဖြစ်ပြခန္ဓာချုပ်တာမြင်နိဗ္ဗာန်လက်ရှိခန္ဓာချုပ်တော့သံနိဗ္ဗာန်နိဗ္ဗာန်ဘယ်နှမျိုးရှိသလဲနှမျိုးရှိတယ်ဘ
Paramazum yin Dodaban, Miniban, Liga Minao, Dudia Jimmy, Dragan, Dadia Jimmy, Naga, Thurajin, Davida Fu and that your temple, no? Fu and that can I be your neighbor of Yamajin, Fu and that out of Yozam Duba. Hodamala, many never boy, no? Legimina. Eh, now some jaro, Yin Bibi, Davina Fu and Zaboli, not okay, can I win each time to Chalaito, San Neighbor, Tadon, Lessi Kana, Choda, San Neighbor. Kojin is the walk and I told Motoji Chandida. That Ubadi and me neighbor, Kana, Jim Sheet and neighbor, Kana, Jim Sheet and neighbor, from Maliboro. Me neighbor, let Pibia Kana Chode, Lessi Kana, Chode, Kana, Jim, yes, a Kana Rochane, Ubada Nekana Bechoda. Hodamala. Eh, Adao, me neighbor. Get Una de Kana even now some Chobi Sura, San neighbor. Saneba Yanda Pibi, now some Kana Uncha, Maya. Azamolo, Charoya, Vidodi Konaba, Horari. Avitiari, Takita, Kodala Minji. They use the now Jata Tipion. The Lavidoria, they use an Asan and my book. Kunu use an Achida Obia. Say Davidoria, Jata Zen. Adamala. Teddy Vidoria, the Zen. Adamala. Kinkavi, the Navidoria, the Zen. Mega Nyanadana Vidua, the same. Privera Nyanadana Vidoria, the same. Now so, Nyanadana Vidori. Oh, Mena Punani Javi and after the Sujabazo. Even Yabala, so Mayau de. Oh, yes, have over she did. Yes, I couldn't say, yes, have over. You never went love you, Mayau de Kwame. Yes, have a gay, yes, have a senator Makana, which I don't ma. Even Yabi, Takidam, Yabi. Tilo you. Jabulamula. Sada, you heard a video on the valley. Tale, you sat down. Yanda Pibima, Kana, when some Yanda Pida on Libam Yabdu. You women did it. Kill it, I bet did it. Kinadwa Bessie did it. Huh? Nobody did that Libam Hotel. Ke a Kono Kana Choladoma, Kana, Deladoma. Ke, Topiaso, Malamino, Emidoma. Anna, a mother who can't have it up. Onamala. Anagomena movie up, Reni Banata, Euromure. Shinari Budra Mero de Kama Jure, Ananda Ruja, Kingam Lake Ongema Jure, Nadadi, Tankon of Yama Jure, Point of Disalabo, no? Paya Daruja, Mabuma, Jure, two neighbor, Mabuma, Choda, Hodamala, Nama Kuta Biroli. Can you walk here? No? Kerami to the children, Maduro Neighbor, the American Titobi, Piamiro, Luvia Pidela. Kananga Pidela. A Fidel Toka Sidela. Duka Stilum Soula. Canalo Gona Ducala, Macanzaya Lugona. Awe did that Duca Lucoravo. Denny, Anna, Nandi Duca, Chomine Duca, Nandi Duca, Chomine, Inine Duca. You get either of them. No? Adamlo, I mean, Lenny, and the Isra, and the Ida, you get either of them, man, he, the Kilitari, he immediately send Walu, a name Jangera. You get either of them, you get Ida Tatabo. Hodamala, I mean, Tatabo. No? I do hold it. I do hold it, Eggy was up. The Waba with a ha, Shemia Hora. The video Uman and Dorama, in Jimmy Bovia, G, Chupion, a kind lady, Piezone, in Jimmy Jibo. A kind get fed in a pia, Benzia pia, Lonjoy, you, Hodamala. Lonjoy, you, Vido Shemia, the Kare, Allah, Halom, a buoy, chicha, a cow de quacha, Hodamala. Abuya Dada Kawada Mula, Abuya Futi de Bobia, Abueli Chicha, Kaudi, Kwaja, Agari, Gato, Koto, and Niji Bejan the Lufitavi, or Chodet Desert, Maviamasido, and Nibo. Unara Deti de Barina Hodamala, Alisia Raga Bale, Abueli Chicha, Akaudi, Kwaja, Adari, Agari, Koto, and Niji Bejan the Lu, Abuda, and Niji Bejan, or Shemia, the Sadama of Myayu, Hodamala. The video Outade Udama, Basi the Lambe, Madima Solo, Shembia, oh, Lambia like the look, the video Shinda Babi.
ပြီးတော့ပုဂ္ဂိုလ်တော်ရှိတယ်လို့ထင်တယ်အရှင်ဘုရားနာယုတ်ပဲရှိတယ်ခန္ဓာ၅ပါးပဲရှိတယ်တပည့်တော်မှားတာအရှင်ဘုရားမှန်တယ်ပေါ့ဟုတ်တယ်မလားဖုံးထားတဲ့မောက်ထားတဲ့အိုးဥက္ကုစီတရားမှာနိဂုတ်စီရပေါ့ဗျာပါဠိရှိတယ်မို့လားဖုံးထားတဲ့ဥစ္စာကိုလှန်ပြသလိုတဏီမောင်းနေတဲ့နေရာမှာမိခွက်ထွန်းပြသလိုလဲလမ်းနှလန်းရှိတဲ့နေရာမှာဟဲ့ကောင်နေဒီလမ်းသွားလက်ကိုကင်ဆွဲဒီလမ်းကိုရှင်ဘုရားညွှန်ကြသလိုတပည့်တော်သွားတတ်ပါပြီဗျာတပည့်တော်ရှုတတ်ပါပြီဆိုဝိပဿနာအခြေခံတော့ရသွားတာပေါ့ဗျာဘာအခြေခံရသွားလဲဝိပဿနာအခြေခံကဘာလဲသဘောဖြစ်သဘောပြည့်သဘောဖြစ်သဘောပြည့်ဒါနေ့မနေ့ကတော့ဒီချုံပြတယ်မဟုတ်လားသဘောဖြုတ်ဖြစ်တယ်ဖြစ်တာဖြုတ်ဖြစ်တယ်နောက်ဆုံးဒုက္ခသစ္စာထင်ပြီးတော့နောက်ဆုံးမလို့ခြင်းတော့ဆုံးသွားတာပေါ့ချုပ်ပုံချုံနေမနေ့ကဟောခဲ့ပြီဆက်ဆက်ပြီးတော့ယူပေါ့ဗျာနော်အဲ့တော့အရှင်ဘုရားတပည့်တော်ဗျာတဲ့အရှင်ဘုရားကိုဒီနေ့ကစားဣဇတေကေပါဏုပေဒံဗုဒ္ဓံတရဏကိစ္ဆာမိဣဇတေကေပါဏုပေဒံဓမ္မံတရဏကိစ္ဆာမိဣဇတေကေပါဏုပေဒံသံဃံတရဏကိစ္ဆာမိပါဗျာတဲ့အုံသီးတွေမြင်းတွေခမောက်တွေဓာတ်တွေကညွတ်တွေအရက်ပလင်းတွေဘဲဥတွေဥရှင်ကြီးတွေတပည့်တော်မကိုးကွယ်တော့ပါဘူးဟုတ်ပါဘူးအဲ့တော့မရှိသေးပါဘူးဘယ်ရောက်သွားတာမသိဘူးအဲ့တော့ဘုရားလက်ထက်တော့မရှိသေးဘူးမလားပြောရင်းနဲ့ဆက်သွားတာနဲ့တူတယ်ဗျာဟုတ်ပဲဒီကဗမာပြည်ပြန်ဆက်သွားတာနဲ့တူတယ်တရားနော်ဒါလည်းဟောရမှာပေါ့ဟုတ်တယ်မဟုတ်လားကဲဒါမျိုးရှင်းပြီအမြင်မှန်ဆိုတာသဘောဖြစ်ပြပဲဒါပဲဒါအချုပ်ပဲလူပေတရားဒီတစ်ပုဒ်တည်းရှိတာပါဠိတော်ဒီမှာယုံနဲ့ဟောတော့တမျိုးဝေဒနာနဲ့ဟောတော့ပါဠိတော်ဒီတစ်ပုဒ်တည်းရှိတယ်လူပေတရားဣတိရူပံဣတိရူပသသမုဒယောဣတိရူပသတဲ့ဒါပဲဝေဒနာရှုဣတိဝေဒနာဣတိဝေဒနာသမုဒယောဣတိဝေဒနာအထင်ကမောဒါပဲအွန်လိုက်တော့သဘောလေးဖြစ်သဘောလေးပဲဖြစ်ခန္ဓာမှာဘာတွေဖြစ်လဲဘာတွေပြက်လဲမျက်စိနားနှာခေါင်းတွေပြက်မယ်ဆိုအရှင်များတို့ရှုမလားမရှုဘူးလားရှုပါဘူးတဲ့နှမျိုးပါလားကိုတော်တို့ရဲ့မရှုပါဘူးဘယ်လိုဖြစ်မျက်စိပြက်မယ်ဆိုမရှုနှာခေါင်းကျိုးကြအောင်မယ်ဆိုဘယ်လိုမှရှုမှာမဟုတ်ဘူးဘာလဲဟိုဘက်ကဘာလဲနှာခေါင်းကျိုးတော့သွားမယ်နေရပါလဲရွာသားကြီးလားရွာသားကြီးသွားမှာဆိုဘယ်လိုမှရှုမှာမဟုတ်ဘူးနှာခေါင်းကျိုးကြမယ်ဆိုဟုတ်တယ်မလားပေါ်တဲ့သဘောပဲပြက်တာမဟုတ်လားကဲအဲ့ဒါတမာဒိဋ္ဌိအမြင်မှန်ပဲတရားလုပ်ပြီးတဲ့ဒီတပုတ်တည်းရှိတယ်ရှင်များတို့လိုက်ကြည့်လိုက်ပါဠိတော်တွေဣတိရူပံဣတိရူပသဒါပဲရှိတာဣတိဝေဒနာသမုဒ္ဒဣတိဝေဒနာအထင်ကိုဒါပဲရှိတယ်နောက်ပြီးတော့လေသတိပဋ္ဌာန်တို့ကြီးကြတော့လေရုပ်ပဲကြည့်ဝေဒနာပဲဖြစ်တာမြင်မှပြက်တာမြင်မှဆိုတာမပါဘူးလားအဲ့ဒါသတိပဋ္ဌာန်တို့ကြီးထဲမှာကိုကာယ ानु ပါဒဝေဒနာ ानु ပါစိတ် ानु ဓမ္မဟောပြီးတော့သမုဒယဓမ္မ ानु ပတိဝဝေယဓမ္မ ानु ပတိဝသမုဒယဝေယဓမ္မ ानु ပတိဝဝိဟရတိဖြစ်မှုကိုလည်းအဖန်တလည်းကြည့်ပြက်မှုကိုလည်းအထံပံလည်းကြည့်ပါဟုတ်တယ်မလားဒါသတိပဋ္ဌာန်တို့ကြီးမှာကိုပါတယ်ပါဠိနောက်ဆုံးအဲ့ဒါကိုသတိပဋ္ဌာန်သမားတွေကဖြစ်ပြသွားပြောရင်မကြိုက်တာဘာဖြစ်လို့လဲမသိဘူးပါဠိသားနဲ့မကြိုက်တာနော်ပါဠိတော်မှာပါဠိသားနဲ့ဘာလို့သူတို့မကြိုက်တာလဲမသိဘူးမကြိုက်ချင်လို့ဒါပါပဲဟုတ်တယ်မကြိုက်ချင်လို့နေမှာပေါ့ကဲတော်ပြီနိုင်လည်းထိုးတော့မယ်နော်ကဲအဂိယုစာတော့ပါရမီမဖြစ်သွားဘူးလားသောတပန်ဖြစ်လားအရှင်ဘုရားတို့လည်းသောတပန်ဖြစ်လားဘာတော့ဖြစ်သွားလဲတော်ပြီဒီလောက်ဆိုရင်ဟုတ်ဗျာဒီလောက်ဆိုတော်ပြီဗျာဒီရတဲ့ဗုဒ္ဓဘာသာသိဖို့တော့မလွယ်ဘူးဗျာကျင့်ဖို့ကလွယ်ပါတယ်ဗျာသိရင်ကျင့်လို့လွယ်တာပေါ့ဒါကြောင့်သိဖို့တော်တော်လေးလာတယ်ဒီရတဲ့ဗုဒ္ဓဘာသာရဲ့အယူဆဖရာရဲ့အယူဆသိဖို့တော့မလွယ်သေးဘူးသိပြန်တော့လဲကျင့်ဖို့မလွယ်သေးဘူးပေါ့ဗျာဒါပြင်းနဲ့သိပြီးတော့တချို့ရက်နေတာလည်းရှိတာပေါ့ပရိယတ်တင်ရက်ပြီးတော့ပရိပတ်မကူတာတွေလည်းရှိတာပေါ့ဟုတ်တယ်မလားဒါကြောင့်မလို့သိဖို့တော့မလွယ်တဲ့တရားတွေကဲကျင့်သိပြီးရင်ကျင့်ပေါ့သိပြီးတော့ကျင့်ရင်တော့မြန်ပြီပေါ့ဗျာဟုတ်တယ်မလားဒေကြီးတွေဟိုကတိကကအောင်မလားဒါကြောင့်သစ္စာဉာဏ်နဲ့ကိစ္စဉာဏ်ဘယ်လိုကပိုရေးကြည့်လဲသစ္စာဉာဏ်ဒါကြောင့်ဆရာတော်ကြီးတစ်ပါးထံမှာတခါကြီးတယောက်ကဆောက်တယ်စာတတ်တဲ့ဆရာတော်ကြီးပေါ့ပေတတ်ပေါ့တရားလည်းအထုတ်တဲ့ဆရာတော်ကြီးပေါ့အရှင်ဘုရားတပည့်တော်သောတာပန်ဖြစ်ခြင်းနဲ့ဘုရားအပေတကားပေးခြင်းလို့ဘာလုပ်ရမလဲတခါကြီးတရားမကျင့်နဲ့ဆိုတော့ဘုံလဲဆိုတော့တမျိုးဖြစ်သွားတာပေါ့တရားမကျင့်နဲ့ဟုတ်ဟာတော့တရားမကျင့်ဘယ်လိုသောတာပန်ဖြစ်မလဲတွေးကြပါနော်တခါကြီးတရားမကျင့်နဲ့ဟုတ်ဘာလုပ်ရမလဲအလုတ်ပေးတရားတွေများများနာပြီဉာဏ်ထဲမှာရှင်းနေအောင်ရှင်းပြီးတော့အနှစ်တွေးတော့မှသဘောဖြစ်သဘောပြအနှစ်တွေးတော့မှရှုဒါမြင်သစ္စာဉာဏ်အရင်ဟောတာဗောဗျာသစ္စာဉာဏ်ပြီးမှကိစ္စဉာဏ်ဓမ္မစကြာထဲမှာလည်းဒီတိုင်းမျိုးမဟုတ်လားဘုရားဟောမှာလေခန္ဓာတွေခွဲပြတယ်ဟုတ်လားဒါပြစ္ဆေခန္ဓာဒါဥပါဒณะခန္ဓာမခွဲဘူးလား
ပြပြီးနောက်ဆုံးကြတော့တိမို့ချင်းကြီးတွေဟောတာပဲနောက်ဆုံးကြတော့ကတညာပြီးပုံပြီးနည်းတွေပါဟောတာဟုတ်တယ်မလားကဲတော့ပြီးအချိန်လဲစီပြီးသာဓုသုံးချိန်ခေါ်ပြီးတော့သိကြစို့သာဓုသာဓုသာဓုကဲချမ်းသာချမ်းသာဟုတ်တယ်မလားတရားဓုတရားမြတ်တွေဟောနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေနော်ပြီးတော့အပြောတွေမှားရင်လည်းသိခံနော်ရှင်များတို့အပြစ်လည်းတပြီးတော့ဘာမှမယူကားလေးမှဆိုလို့မယူပါဘူးအပြစ်လည်းမရှိပါဘူးဗျာရှင်များတို့ကလည်းတရားလို့ကျင်လို့ဟုတ်တော့တပြီးတော့လည်းစေနာနဲ့ဟောပေးတာဟုတ်တယ်မလားအဲ့တော့တရားတရားဒါအပြစ်မရှိတော့ပိုကောင်းတာကဲတော်ပြီနော်